တ်50ချောအမျိုးသမီးတယောက်အနေနဲ့ပေါ့နော်နေထိုင်စားသောက်ပုံပြောမယ်ဆိုရင်တော့အချမ်းမြေအပြင်အဆုံစားမယ်အစာအုပ်စုစုံလင်အောင်စားရမယ်အယောင်စုံအောင်စားရမယ်အဲ့တော့အစာအုပ်စုချင်းတစ်ခုချင်းပြောမယ်ဆိုရင်တော့တတိဝလန်နဲ့ဟင်ဒီဟင်ရတီမှာဆိုရင်တော့တတိဝလန်နေဆိုရင်တော့ဒါဆိုရင်တတိတပုံပေါ့နော်တို့အနေနဲ့ဆိုရင်တနည်းကိုဒါမျိုးတပုံခွဲရနေနှစ်ပုံခွဲဆိုတော့နှစ်ချက်ခွဲပေါ့လို cup နဲ့ပြောမယ်ဆိုရင်တော့ဒီလိုမျိုးတစ်ခွက်ခွဲပေါ့ချက်တော့ပြီးသားဆိုရင်ဒီလိုတစ်ခွက်ခွဲတတိတွေပေါ့နော်တတိရောင်ဆုံးနေအောင်စားမယ်ဟင်းဒီရွှေမှာဆိုရင်တော့လေဒီနှစ်ပုံခွဲရနေသုံးပုံခွဲပေါ့ဆိုတော့တော်တော်များများစားမယ်ပေါ့နော်ကစီတက်မှာဆိုရင်တော့ဆန်ရှိမယ်ဂျုံရှိမယ်အချမ်းမြအပြည့်ဆန်ဂျုံပြောင်းလို့အာလို့အန်ရီရှိတဲ့မှာမှာဆန်နဲ့ဂျုံနဲ့အဓိကစားကြတယ်အဲ့မှာဆန်ဆိုရင်ဖြူဖွေးနေအောင်ဖွတ်ထားတဲ့ဖွေးဟိုဆန်မျိုးဂျုံဆိုလည်းဂျုံအနုတွေပေါ့အဲ့လိုမျိုးကြီးအများကြီးစားတာမျိုးကသူတို့အတွက်သူတို့ကျမကြီးနဲ့မကိုက်ညီဘူးပေါ့နော်အဲ့ဒီအတွက်ကြောင့်မို့ဂျုံချမ်းလေးတော့တစ်ချိန်ပါတာမျိုးပေါ့အောင်ဆန်ချမ်းဆိုလေဥမာအဖြစ်ဆလုံးညိုလိုမျိုးပေါ့နော်အဲ့လိုမျိုးတစ်ချိန်သုံးမဟုတ်နှစ်ချိန်ကိုတနေ့မှာအဲ့လိုလေးထဲစားပြီးဖို့လိုအပ်မယ်အကန်လုံးတစ်နှစ်ကိုတစ်လုံးပေါ့အဲ့သုံးနှစ်ဆိုသုံးလုံးပေါ့တော်ပြီပေါ့နော်ပြီးတော့စီဆိုလဲဒီလိုတီးစပူးလေးနဲ့မှ6ဆုံးကနေ8ဆုံးလောက်ပဲလိုတယ်စီဆိုလဲအဲမပြေဝစီရတော့သူတို့အတွက်ပိုကောင်းတယ် unsaturated fat လို့ခေါ်တဲ့ပူဖာရောမူဖာရောပေါ့နော်အဲ့ဒါတွေကတော့သူတို့ကျန်းမာရေးနဲ့ပိုကိုက်ညီရေပေါ့နော်အော်ပြေဝစီတွေဆိုရင်တော့ကြော်စီတွေရောပေါ့နော်အဲ့ဒါတွေရောအထူးလျှော့စားဖို့လိုအပ်မယ်သူတို့ပြုတ်စားတာပေါင်းစားတာမျိုးတော့ပို့ပြီးစမ်းမိုင်းနဲ့ညီညွတ်မယ်နော်ပြီးတော့ no net neutral အုပ်စုမှာဆိုရင်ပေါ့နော်3ပုံလိုအပ်တယ်ဥမာနွားနို့ဝယ်ပြောမယ်ဆိုရင်ဒါမျိုးတစ်နည်းယူလीအစီလျှော့ထားတဲ့နို့မျိုးပေါ့အစီဖယ်ထားတဲ့ skim milk ပဲဖြစ်ဖြစ် low fat ပဲဖြစ်ဒါမျိုးဒီလိုခွက်နဲ့3ခွက်လိုတယ်တစ်နည်းယူအသားဓာတ်ပါဝင်တဲ့အုပ်စုတွေမှာဆိုရင်တော့အသားငါးနဲ့တူအမျိုးမျိုးပဲအမျိုးမျိုးနော်အဲ့မှာဆိုရင်တော့အသားစားတဲ့လူဆိုရင်တော့အသားကို၈၀တားနဲ့၁၀တားဝန်းကျင်လိုအပ်တယ်။အသားမစားတဲ့လူဆိုရင်တော့ပဲအမျိုးမျိုးပိုစားပေးရမယ်။အသက်50ကျော်အမျိုးသမီးတွေမှာဆိုရင်တော့အယူပွားတဲ့ပြဿနာဒါတွေးလေတွေးထားရှိတဲ့ပြဿနာတစ်ခုပေါ့နော်။အဲ့တော့သူတို့အနေနဲ့ဆိုရင်တော့ဗိုက်တာမင်အားဖြင့်အရေးကြီးတာတော့ဗိုက်တာမင် D, ကယ်ဆီယမ်magnesium ပေါ့နော်ဗိုက်တာမင် D နဲ့ကယ်ဆီယမ်ကတော့အဓိကကြတယ်ဗိုက်တာမင် D မှာဆိုရင်တော့တကယ်ကတော့နေရောင်ခြည်ကနေပိုရတာများတယ်ဗိုက်တာမင် D ကလေတနေ့ကိုဆိုရင်မိနစ်30ဝန်းကျင်နေရောင်ခြည်မှာလမ်းလျှောက်တာပဲဖြစ်ဖြစ်နေရောင်ခြည်ထိထွေးမှုလိုအပ်တယ်ဥမာမနက်7နာရီကနေ10နာရီ17နာရီအတွင်းကတော့ဗိုက်တာမင် D အမြင့်ဆုံးအချိန်ပေါ့နော်အစာအာဟာရနဲ့ပတ်သက်ရင်တော့မိုးမှာပေါ့နော်မိုးဆိုရင်သူက UV ပြထားတဲ့မိုးမျိုးတွေမှာဆိုဗိုက်တာမင် D အနည်းငယ်ပါမယ်ကြက်ဥမာလည်းပါတယ်ကြက်ဥမာဆိုရင်တော့ကြက်ဥအနှစ်အကျုံလေးမှာပဲဗီတာမင် D ကပါတယ်ပေါ့နော်။ငါးမှာဆိုလဲဆာမွန်2မျိုးအစီများတဲ့5မျိုးပေါ့နော်။ကယ်လ်ဆီယမ်အဖြစ်ပြောရမယ်ဆိုရင်တော့ကယ်လ်ဆီယမ်ကတော့လို့ခုနပြောလို့နို3ခွက်လောက်တောင်းမယ်။ပြီးတော့တခြားဒီအစီအစံဒီဘက်ကပြောမယ်ဆိုရင်အာမွန်တို့နန်းအမဲနန်းအဖြူပေါ့နန်းစီပေါ့နော်။အဲဒါစားမယ်။ငါးဆိုလဲအယူပါတဲ့ငါးတွေပေါ့နော်။ဥမာငါးတက်တာငါး2မျိုး5မျိုးပေါ့နော်။အဲ့လိုမျိုးကြီးစားမယ်ဆိုရင်ကယ်လ်ဆီယမ်ရမယ်ပေါ့နော်။အဲ့အရာတွေကိုနေ့စဉ်နဲ့အများအာရတ်ဆုံအောင်စားဖို့လုပ်မယ်။မဂနီဆီယမ်ဆိုရင်တော့အစာအာဟာရအဆုံးမှာပါတယ်မဂနီဆီယမ်ကတော့ယိုဂတ်မှာပါမယ်ပဲတွေမှာပါတယ်ကလဘဲနှမျိုးပေါ့နော်ပြီးတော့ခြုံချမ်းညီမှာဟိုးဂရိန်ညီမှာအသီးနှံညီမှာမဂနီဆီယမ်တော်တော်များများမှာပါတယ်အဲ့တော့ဗီတာမင် D နဲ့ကယ်ဆီယမ်မို့တော့နေ့စဉ်နဲ့အများသူတို့လိုအပ်ချက်နဲ့ကန့်ညီအောင်မိဝဲမယ်ဆိုရင်သူတို့အယူပွားတာတွေနှောင့်နှေးမယ်ညှော့နှေးမယ်တတ်တာမယ်ပေါ့နော်